အေးမြကြည်နေတဲ့ခံစားမှုအသက်ကြိုက်တယ်ညောင်းညနေတဲ့မျက်လုံးအတွက်ဗီရိုတုတ်ခု Orchestra for Myanmar ဆိုတဲ့တန်ဆောင်ဒီဝိုင်းကိုမြန်မာဂီတသမားတွေနဲ့တူပြည်သူ့ရှာဂျာမန်ဂီတပညာရှင်စဘတ်စတန်စီရှန်ဘတ်တီထောင်ခဲ့တာနှစ်နှစ်တာကြာခဲ့ပါပြီ။တနည်းကိုဖျော်ဖြေပွဲသုံးကြိမ်လောက်ပြုလုပ်လို့ရှိပြီးနှစ်နှစ်တာကာလရဲ့နောက်ဆုံးဖျော်ဖြေပွဲမှာဘာရီထူးထူးခြားခြားတင်ဆက်ခဲ့ကြလဲ။ဒီဖျော်ဖြေပွဲမှာ Orchestra for Myanmar တန်ဆောင်ဒီဝိုင်းရင်ကျေးမှုတက်ကူတွေနဲ့အမေဂီတတို့ကဂီတပညာရှင်တွေအတူတကွပါဝင်တီးခတ်ဖျော်ဖြေခဲ့ကြတာပါ။ Orchestra for Myanmar ကို Sebastian ဒီဖြိုပြပွဲမှာပါဝင်တင်ဆက်ခဲ့တဲ့ The New Children's Choir ကလေးများတီးတန်ဆောင်ဖွဲ့မလေးရှားထိုင်ဝမ်စတဲ့နိုင်ငံတွေကဂီတပညာရှင်တွေပါဝင် AOC Orchestra ဂီတမေအမိုင်တီမြန်မာတန်နဲ့ရုံးမြင့်တန်ကြားတန်ဆောင်ဒီဝိုင်းရင်ကျေးမှုတက်ကူတွေနဲ့အမေဂီတတို့ကဂီတပညာရှင်တွေအတူတကွပါဝင်တီးခတ်ဖျော်ဖြေခဲ့ကြတာပါ။ We started with my wife, the charity project, Orchestra, for the training to Myanmar musicians, free training, and also the Myanmar musicians, the Western music, all together. We make friends closer together like this.